ညောင်မြို့နယ်ကလည်းသမားတွေဟာတင်းတဲ့အထွက်နယ်မှုတွေကြောင့်တင်းတဲ့စည်းတွေကျလာပြီးတော့ချင်းငွေတွေပြန်ဆက်ဖို့အစဉ်မပြေဖြစ်ပြီးတော့စိုက်ပန်ချင်းငွေကိုနှိရှိစနစ်နဲ့ချိပင်းအစဉ်ပြိုင်နိုင်လို့ထောက်ပြနေကြပါတယ်ဒီသတင်းကိုတော့ဥက္ကကိုကြည်ကပေးပို့ထားတာပါအေအေတိုင်းဒေသကြီးညောင်မြို့နယ်ကလည်းသမားတွေဟာတင်းတဲ့စည်းကြပြီးစိုက်တိုးရမှာယင်းကြီးရတဲ့ကုန်ကြမ်းစည်းများလာကြောင်းအစ
အတွက်ကလည်းမအောင်မြင်တဲ့အတွက်ကြောင့်မို့လို့တောင်သူတွေကပြေးဆက်မှုကတော်တော်ခဲရင်နေပါတယ်ဒါကြောင့်မို့လို့ပြန်လည်းမပြေးဆက်နိုင်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့တောင်သူတွေကနိုင်ငံတော်အနေထားနဲ့နှစ်ရှည်ချင်းဝင်များကိုစက်ပြိုးစီချင်းဝင်များကိုနှစ်ရှည်ချိပေးနိုင်မယ်ဆိုလို့ရှိလို့ရှိရင်တော့ကျွန်တော်တို့တောင်သူတွေဖို့အားလုံးပဲခံစားမှာဖြစ်ပါတယ်နိုင်ငံတော်အစိုးရဒါမှမဟုတ်တိုင်းဒ
အထွတ်နှုံးကညော့တယ်ညော့တဲ့ခါကျတော့ဘလို့မှလက်သမားကြီးမှာဘန်ဂူဒီကိုပြန်ပြီးတော့မဆက်နိုင်ဘူးနော်အဒီနေ့မဆက်နိုင်လို့လာမယ့်နေ့ဆက်နိုင်မယ်ဟာဟိုလာမယ့်နေ့ထပ်ဆက်နိုင်မယ်ဆိုလို့ရှိရင်ရေရှည်ချိပြီးမယ်ဆိုတော့လက်သမားဘဝကြီးရဲ့လက်သမားကြီးရဲ့ဘဝကိုတိုးတက်လာနိုင်မလို့ယူဆပါတယ်မြောင်မြို့နယ်ကလေယာဉ်တွေမှာမိုးစပါးနဲ့စောင်းတိနိုင်ဖြစ်တဲ့ဖေးလို့ဆုံးဆိုက်ပြိုးလေးရှိပါတယ်။အဲ့ဒီထဲကမှအရင်နှစ်တွေကဈေးကောင်းရလေးရှိတဲ့မက်ပဲကိုအဓိကတာဆိုက်ပြိုးခဲ့တာဟာ9နှစ်လောက်ရှိပါပြီ။သို့တော်လည်းပြီးခဲ့တဲ့နှစ်တွေကစပီးစောင်းတိနိုင်ဖြစ်တဲ့မက်ပဲစင်းမကောင်းတာကြောင့်အခက်အခဲတွေတွေ့နေကြပါတယ်။ရာသီဥတုကလည်းပဲကျွန်တော်တို့ဒီဟိုစောင်းတိနိုင်မှာဆိုရင်လည်းပဲကျွန်တော်တို့ရာသီဥတုကဖြတ်ကြည့်တာတကြောင်ပေါ်မှာအန်တီကလည်းပဲရှိတာတချောင်းတပားမှာဆိုရင်တော့လည်းကျွန်တော်တို့ရေကြီးတာခုဆိုရင်ကျွန်တော်လင်းနစ်ဆက်တိုက်ဖြစ်သွားပြီလင်းနစ်ဆက်တိုက်ဖြစ်သွားတော့ကျွန်တော်ဒီဆောင်းဘန်းအတွက်ကိုကျွန်တော်တို့တောင်းလူတရားမဖြစ်မနေရှိတဲ့နွားကိုလည်းရောင်းပြီးတော့ဆက်ရတယ်နောက်တစ်ခါအတိုးဘေးမှာအတိုးရှစ်ချက်နှုံးနဲ့ထွက်ပြီးတော့လည်းဆက်ရတယ်မြန်မာနိုင်ငံလူကြီးတွေကပြည်သူတွေအများစုဟာလေယာဉ်လုပ်ငန်းကိုအဓိကတာမှီကိုပြီးအတွက်ငွေကြောင်းပြုနေကြတာတွေဖြစ်ပါတယ်လက်ရှိမှာမိုးစပါးကလည်းအထွန်းနဲ့စောင်းတိနိုင်ကလည်းဈေးနှုန်းတွေကျတဲ့အခါနောက်ဆက်တွဲအနေနဲ့မိသားစုစောင်းဝင်နေရေးတာဝန်ရရဲ့ပညာရေးတွေပါထိခိုက်လာနေပါဗျ။အနေထားကတော့ကျမတို့မှာအကုန်လုံးဝဲချန်စားရတယ်။စီစဲဆန်စီအကုန်လုံးကြီးနေပါတယ်။ကျမတို့ထွက်တဲ့ပဲကလပဲမှာပဲကျတော့ဈေးမရှိပါဘူးနှိမ့်ထားပါတယ်။အဲ့ဒါလေးကိုသိမြအောင်လို့လုပ်ပေးစေချင်ပါတယ်။ကျမတို့မှာကြောင်းသားတွေဆိုလည်းကြောင်းတက်ဖို့မလိုပါဘူး။မြို့တက်ပြီးအလုပ်လုပ်နေရပါတယ်။မြောင်မြို့နယ်ထဲမှာမိုးစပါးဆိုင်ကတသိန်းကျော်ရှိပြီးစောင်းတိနံဆိုင်က7000ဝန်းကျင်ရှိပါတယ်။အဲဒီလေယာဉ်တွေကထွက်လာတဲ့တိနံတွေကိုမြောင်မြို့ကအဝယ်ရံတွေကတစ်ဆင့်ပြည်မကွေအောင်လံမန္တလေးနဲ့ရန်ကုန်မြို့တွေကဈေးကွက်တွေကိုတင်ပို့ရောင်းချလေးရှိပါတယ်။ကျွန်တော်ကိုကိုကြည်ပါခင်ဗျာ။